Tirgu Tanga Viyara Tengjiang Ziri Kudu Xie. American Bidang Su, Florida Bine, Tirgu Tanga Viyara Chao Nai Do Dwe Ma. Tita Kuga Me, Loka Nana Zidom Yajine, Aukha, Kana Kuri Dai Tengjiang Salu Yan Dwe. American Dollar Tatong, Turanyare, Lu Xie Miyaga Do. Pia Yila, Shui Dong Yen Tengang Dai Uton La Dokhen Bu Tamminge, Dom Miezu, Miezu Daga, Mida Dung Ba. Megan dollar datang golur amari. Tiada ilang sudah yang dengan anda utonlah dokhen budaji penulen unyo den dokhen sahwe mieji kodamwe madan damwe mienge kodaiwe midadomba. Megan dollar datang golur amari. Sangat injo bo. Kudosian bawa noluranya amari. Tiada ilang sudah yang dengan anda utonlah dokhen budaji yang umyo di ugoji dokhen tewe mie. Dana goji mie ku ong ong, ma khainza goji mie, ma chie khonjo, ma hei ong zo mi dadung ma, American dollar tatao lura maari. American bilang zu, Florida bine tirgu tanga wihara chao nai do dwe ma, tita guwe mie. Loka nana zirom ya jine akhan ghana guri dai ting jau, shato piaji sao lo ni da. American dollar, shato jau la, no? Shato jau la shibde mea, ajamu lo nyoro. Nunya mera kampanya bi dot doma barang ya, pomiya silent lalu tabu dua, panjang barang ya. Don't you just swim the ball, don't you just jump in? Who's in it, young?
လူတိုင်းရန်ခန္ဓာအစီအစဉ်ခွင့်ပြုတော်မူပါသီရိဆရာတော်ရှင်သူမြတ်ဗျာမောင်ရမြို့စုလီကုံရပေပင်ကျောင်းလန်းလူတကာဦးဝင်းအောင်လူတကာမှဒေါက်ခင်မြတ်မူ UTK စက်မှုလက်မှုလုပ်ငန်းတာကိုထက်အောင်လင်းမက်ကီသွဲစုပုရိသသာလရတနာမောင်သားထက်ညီညီမြေလရတနာမမျက်ရှိစဉ်လင်းမိသားစုတို့မှဓမ္မပူဇာငွေ350ချက်လူတိုင်းရန်ဖိတ်ခေါ်ပါရခင်ဗျာဒီရှိလသူတော်ကောင်းပေါင်းတို့အားလုံးသာဓုခေါ်ပြပါခင်ဗျာဆက်လက်ပြီးတရားချက်ခင်သူတော်ကောင်းပေါင်းနဲ့မိတ်ဆွေပေါင်းသင်းမိသားစုများလူငွေ46သိန်း2000ကိုလူရမ်းမှာဖြစ်ပါတယ်အားလုံးသာဓုခေါ်ပြပါခင်ဗျာနာမယအမေရိကန်ပြည်တော်စုနိုင်ငံလောကနန္ဒစီရောမြတ်ကြီးအောက်ခံခန္ဓာဂုရီတိုက်တိမ်ချောင်းဆောက်လုပ်ရန်အတွက်တီချာအလူရှင်များအမေရိကန်ဒေါ်လာတထောင်လူရှင်များကျွန်တော်များ9ဦးစီရင်ပေးထားပါတယ်၎င်းလူရှင်များကိုဖိတ်ခေါ်ပါမယ်ခင်ဗျာနံပါတ်1မုံရမြို့ဖျားကြီးလန်းရှေတောင်းရင်သင်္ကန်းတိုင်ဥထွန်းလဒေါခင်ဘုသမီးငယ်မမင်းစုမြေကြီးတကမိသားစုတို့မှအမေရိကန်ဒေါ်လာ1000လူတိုင်းရန်ဖိတ်ခေါ်ပါရခင်ဗျာအားလုံးသာဓုခေါ်ပြပါခင်ဗျာဆက်လက်ပြီးမုံရမြို့ဘိုးချုပ်လန်းအလေရနေလစေးဆိုင်ဒေါက်တာဦးဝင်းမြင့်ဒေါက်ခင်မေဝင်းမိသားစုဟာအမေရိကန်ဒေါ်လာ1000လူတန်းရံတွေဖိတ်ခေါ်ပါရခင်ဗျာဟိုရှေ့တစ်ချက်ကြည့်ပါဒါမုံရမြို့ကြောက်ကလန်းဒေါက်တာထွန်းထွန်းဒေါ်တိတိသာဒေါက်တာရန်နိုင်ထွန်းမနန်းခန်ဝမ်သမီးဒေါက်တာမဝင်းမင်းဟန်မအေးမူမူထွန်းမမျိုးသူစာထွန်းကိုစော်လင်းထက်မခိုင်စုစုထွန်းမိသားစုတို့မှအမေရိကန်ဒေါ်လာ1000လူတိုင်းရံတွေဖိတ်ခေါ်ပါရခင်ဗျာအားလုံးသာဓုခေါ်ပြပါခင်ဗျာအော်ရမြို့ဦးတောင်းရွှေဒေါခင်စမ်းမြင့်သမီးကြီးမန်နီလာတောင်းရွှေသားကိုဟိန်မင်းထွတ်မနှင်းနယ်အေးသမီးငယ်ကိုစီတီထွန်းမဟိမန်တောင်းရွှေမြေမောင်စမ်းထွက်နေမောင်ဖုံးပြည့်စီသူမောင်ဆွဲတေသာထွတ်မိသားစုတို့မှအမေရိကန်ဒေါ်လာ1000လူရန်အတွက်အားလုံးသာဓုခေါ်ပြပါခင်ဗျာမောင်ရမြို့ဒေါနာချန်ရဥကျော်စုဒေါခင်မီမြင့်သာသမီများဒေါက်တာစွမြတ်ကျော်ဒေါက်တာကျော်စာထွတ်မအေးမြဖြူကိုအောင်ကျော်ဟိမခိုင်ငင်းချန်စုမိသားစုမှအမေရိကန်ဒေါ်လာ1000လူရန်ရဖိတ်ခေါ်ပါတယ်မောင်ရမြို့စက်မှုဆောင်တက်ဆန္ဒကူလန်ဝင်းရတနာစက်မှုလက်မှုဥဇော်မျိုးသက်ဒေါ်စုဒေါ်ထွေးစုသမီးမတ်သွန်းသီရိနွေသားမောင်စော်လင်းအမိသားစုမှအမေရိကန်ဒေါ်လာ1000လူရန်အတွက်ဖိတ်ခေါ်ပါရခင်ဗျာ
င်ငယ်ရင်တော့ပြန်ဘုံဘုံမတက်ရလဲမတက်ရပြီပေါ့လာအားလုံးဒါရုခေါ်ပြီးရခင်ဗျာဆက်လက်ပြီးအမေရိကန်ဒေါ်လာ 1,000 လူတိုင်းအတွက်အားလုံးသာဓုခေါ်ပေးပါခင်ဗျာမောင်ရွာမြို့ဖျားကြီးရဲ့ဒေါ်တော်ကြီးနှစ်ဖက်မိဘများဖြစ်ကြသောပြည်ဦးလွင်မြို့နေဥစိုးတန်းဒေါ်ခင်မေစီမိသားစုမှအမေရိကန်ဒေါ်လာမပါအောင်နော်နောက်တူကြော်ပါမယ်ခင်ဗျာမုံရမျိုးဆက်မှုစုံ33လံကံပွင့်ဆက်မှုလက်မှုဦးဝင်းအောင်ဒေါ်မြင့်မြင့်ချိုင်သမီးမအီညီတာမဝင်းအောင်မိသားစုမှအမေရိကန်ဒေါ်လာ 1,000 လူတန်းဖိတ်ခေါ်ပါတယ်ဖုံမုံဝင်သင်္ကန်းရင်လူပါမယ်ခင်ဗျာအားလုံးသာဓုခေါ်ပေးပါအားလုံးသာဓုခေါ်ပြပါခင်ဗျာလူရကဝင်းအောင်ဒေါက်ခင်မြတ်မိုးမိသားစုမှဆရာတော်ဘုရားကိုသင်္ကန်းကတ်လူရန်အတွက်ဖိတ်ခေါ်ပါရခင်ဗျာအားလုံးသာဓုခေါ်ပြပါခင်ဗျာဟုတ်ကဲ့ယနေ့တရားနာကြောက်လာကြသောအများသူငါသူတော်ကောင်းပေါင်းတို့မှစုပေါင်းငွေ19,500ကျပ်လူတိုင်းရန်အတွက်ဖိတ်ခေါ်ပါရခင်ဗျာအားလုံးသာဓုခေါ်ပြပါခင်ဗျာတရားချက်ခင်သူတော်ကပေါင်းတို့ခင်ဗျာလူတိုင်းချင်းခန္ဓာစီစဉ်ပြီးပါပြီတိရုဆရာတော်ဘုရားကိုဩကာသကရောဂျိုးနှင့်ညီညီညာညာကရောကြပါသို့ခင်ဗျာဩကာသသဗ္ဗိတိယဝိဝေဇံတုသောကောရောဂဝိနာတတုမာတိဘောတန္တရာယဒုက္ခိတေကာယုကောဘဝအဘိဝါရဏတိရိသာနိသံဥဒ္ဒပစာယိနောသတ္တရောဓမ္မဝဒံတုအာယုဝန္နောဒုက္ခံပလံသဗ္ဗိတယဝိဝေဇံတုဝေယံခသိန်းတို့ခင်ငိမ့်ကြပါစေကုန်သတည်းသဗ္ဗသောကဝိနသတုဆိုရင်ခသိန်းခင်ငိမ့်ပါစေသတည်းသဗ္ဗရောဂဝိနသတုယောဂခသိန်းခင်ငိမ့်ပါစေသတည်းမာတိဘောတန္တရာယသင်တို့ဝေယံအန္တရေပါတခုမြမရှိကြပါစေကုန်သတည်းဒုက္ခိတိကာယုကဘွန်တုကိုစိတ်နှစ်ပါးချမ်းချမ်းသာသာအသက်ရှိကြပါစေကောင်းသတည်း
อัตถกาติกายุคปันตุโสยะเกกวาสิจันตาสวาภิอัตถิสิจะวาสิกงตะติอโรกาติกายุคปันตุอนาเกกวาจัมมาสวาภิอัตถิสิจะวาสิกงตะติอภิวาทนาติเรตาปยาเตยตังกายรณะ 보다바사이노지공지공나보고로고요대뷰다도리에제시자공도덴드라강방도마아유사대단시제나가원노사요세강년나가도칸사고세나바찬다젠나가발라사고아냐아네비소제나가아라우잔사나겐과자마젠나가 อิติโตปิสารมาจุติยาหิงาบาโตติในสังเมมะปะตะเตปะโลวะดันตุเตละโตนิโลตุดุละโตเยโลตะนิตะชาตุเตสีกาจะบาเสกงตะติอะมะติญีญญะสุไลจะ บุตตันตระณังกิสสามิธัมมันตระณังกิสสามิสังฆันตระณังกิสสามิโสตังตระณังกิสสามิธัมมันตระณังกิสสามิดุติยัมปิบุตตันตระณังกิสสามิดุติยัมปิธัมมันตระณังกิสสามิ Duttiyampi Thangkan Taranangi Sāmi Duttiyampi Bhaudan Taranangi Sāmi Duttiyampi Dhamman Taranangi Sāmi Duttiyampi Thangkan Taranangi Sāmi Tarana gamana thambona Panati pada viravani thaykhabra thamari yami Adena dana viravani thaykhabra thamari yami Kamedu Mesasara Viravani Dekhabrandamari Yami Mudawada Viravani Dekhabrandamari Yami Duramiriya Misabhamadatana Viravani Dekhabrandamari Yami
Idame Bonya Bodhi Nyanata Pishya Hodu Bande Shambhya Me Vyadvira I Idam Bonya Ikamudi Bodhi Nyanata Bodhi Nyai Visaya Atau Abandi Hodu Pyabhase Dadi Dadawa Nalam Bhyam Duragam Bhanda Daumedinda Dedi Dharanena Vyadaya Dhanga Huso Adha Dumbada Kukaya Saudaranagavni Dha Dudakwa Bensenga dilainga ngava shita dila domya gota dukanka dawa Miebya au vyuja goyue abha madhi na mame malaya mabha madanta tanto taritaya pshin Dabha kisa niyalonsa gongta vyuva kisa madamya gota mparita Gozi koka bibi saunja se gongla Alamda Diyashya Khen Durasya Miya Dhammata Vema Sakhe Ma Dose Dabung Ayasya Miya Na Ananda Satcha Vala Nashija Tha Ananda Tha Dwarve Viyankhate Ginyinja Sebo Siyankhate Ginyinja Sebo Nalose Vang Ishanya Sebo Alamida Dhatri Polo Jaya Medapa sabai kaliri bayi sopere naka lai biro dakasi ji nyonya sulaicha. Bira kato kasi dibiyanete medapa jaya. Kosei napya. Beyangwa. Chanda javase. Medanalam Kositam Shwembyongyabhase Medayandu Dodamu Abu Gembase Medayesan Gozipyan Echanjabhase Khandiyam
Dodama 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 Meda nidagara loke dhamma badu dukhangara Meda didala randhi dukhandu buddhidabasa Loke dhadawa alili komi pola loke dhagabadu nai Meda nidagara meda ilu bhuibhyu ba wengwela minyidhi Vama vada vada dve imya sebo adaya shunga kaumo swa Dukha gara dule vanda nale shwempyo nalo se walang la yaku chanda go piulaya Badu yang leke webile makha iyambo Shumya adaya thompa baze tadi Meda di dala randhi, meda bhuile ya eda sandhi yang waro pya. Meda di dala randhi, meda bhuile ya eda sandhi yang waro di. Pothi da bambo lwanta mwamala di dwe agaunda. Basa gaba kebwe bibi na dine miya swata da waro di. Dukhandu kose ega biyan kwa yui Wanda jakwa chanda jabase gongta di Tantong ya shesha daku Niyongla san Pridai Vaniya Yauta. Yes, well, lady. Nga bedi baya bache nga mwile soya. Era lady, babida. Deya tutu talu. Deya adhe jidaya. De bebe deya nida vilu diloma. Ima niyola san kuye lu yaitari. Yaya gala shenayi. Sangamini chenga satin lu. Uya miyo suli gongya. Bibin chongla. Ludaya ka. Uwen ao, ludai gama, dokhen miyam mo. Yudhi ke shemu lemu lunga mida desuga. Yenai phipa miyo gandha miyako, bhiya miya swatadana nai. Tamarira babesa bhoyao chimyo di gongu kwego, jambyulo sen jimpa to.
ဒီရကုဓမ္မသဘင်ကိုယခုခါမေတ္တာသီတာမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဘက်သို့အခေရောက်ရှိလာကြကုန်သောတရားချက်ခင်သုရဆင်ပရိသဘုံတော်နှင့်တကွ30တဘုံအယ16နာအနန္တဆက်ချာဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွေ ဘေးကခသိကင်းကြပါစေဆေးကခသိကင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေပြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီဆိုတော့ပညာလိုက်တဲ့အချိန်ကဘုရားတို့ဓာယီမှာ၈နာရီနဲ့မိနစ်20ဖြစ်သွားတယ်အကဝေးအောင်ဓကမခင်ဗျားမိုးတို့ရဲ့ဓမ္မဒါနပွဲမှာ ဘုရားဗျောပလဲဆိုလို့ရှိရင်မြတ်စွာဘုရားရဲ့ဆွေများမျိုးများရာနီမြစ်ကမ်းမြစ်ကလေးကအလေကောင်ကဘော်ရလိုင်းချပြီးတော့ရှစ်ဘယ်နောက်ဘက်နှမျိုးနှစ်တိုင်းပြီးကွဲသွားတယ် နေ့တည်းသိမ့်တဲ့ချီချာသွားတဲ့ခါကျတော့ဆွေမျိုးချင်းချင်းမိကုန်ကြအဲ့ဒီမှာဘာဖြစ်လဲလို့ဆိုတော့ရောနီမြစ်တွေကရေကိုလူကြတဲ့စစ်ပွဲကြီးဟာဖြစ်တော့မဖြစ်သေးဘူးဖြစ်မလို့အကုန်လုံးနှစ်ဖက်စစ်ပြင်ထားပြီးအဲ့ဒီနေရာမှာမြတ်စွာဘုရားက ငြိမ်းချမ်းရေးတဲ့ညီညွတ်ရေးအတွက်တရားချုပ်ပုတ်မြတ်စွာဘုရားလာဟောဇတ်တော်၅ခုသုတ်တန်၅တခုအဲ့ဒီကနေဇတ်တော်၄တခုဘုန်းကြီးတို့ဒီကနေ့ညပြောပြပါမေဂိမေဝသိခေထဗုဒ္ဓဟေတံပတံတိတံ သမဂိရတောဓမ္မထောယောဂခေမနာဒံပတိညတယောဆွေတော်ရှိသောမျိုးတော်ဘုံတို့သမဂိမေဝညီညွတ်တဲ့အခြင်းကိုပဲသိခိတာခြင်းညာအကုန်လုံးအရှိမဲ့ရောနိမိအရှိပဲကံကကောလိယတိုင်းတဲ့ပြိသာရေအရှိပဲကံကပါတိုင်း ကလောတော်ကြီးကိုရှင်းလင်းခုတ်တွင်ပြီးတော့မြို့သစ်ပြည်သစ်တီထောင်ကြအနောက်ဘက်ကံကသက်ကတိုင်မြင်းအနောက်ဘက်ကံကဘာတိုင်လဲအေးဘာလဲလို့ဆိုတော့ကျွန်းတော်ကြီးကိုရှင်းလင်းခုတ်တွင်ပြီးတော့မြို့ပြတီထောင်ကြ အဲ့ဒါကောလိယတိုင်းဘက်ကမင်းစင်မင်းဆက်အတိုင်းလာခဲ့မယ်ဆိုလို့ရှိရင်သူတို့အထက်ညဆောဘုရားပွင့်တော်မူတဲ့ခေတ်မှာနော်ဘုရားရဲ့ခမီးတော်ကြီးနန်းဆန်တာကအနောက်ဘက်ချမ်းမြေနောက်ဘက်ချမ်းကပိလဝုထုမြို့မှာခမီးတော်ကြီးနန်းဆန် ဣရိတော်ကြီးနဲ့မေတော်ကြီးတို့ရဲ့မြို့ကမြေရဲ့အရှိပဲချမ်းကဒေဝရဟအဲ့ဒီအမျိုးတစ်မျိုးဘေရုံကစသလေဆိုလို့ရှိရင်သုဒ္ဓဒနာတို့အင်စနတို့ဒေသကြီးပြောတာမင်းကြီးနှစ်ပါးဘယ်သူလဲသုဒ္ဓဒနာရဲ့ အင်စနရဲ့သုဒ္ဓဒနာကသစ္စာဘုရားရဲ့ဖခင်မီးတော်အင်စနမင်းကဂေါတဘီတို့မာယာဒီဘီတို့ရဲ့ဖခင်မီးတော်အဲ့ဒီမင်းနှစ်ပါးတို့ရဲ့အထက်နောက်ပြန်ရေတွက်ရင်မင်းဆက်ပေါင်း၈,၂,၀၀၀ မင်းဆက်ပေါင်း
เมตตะเสร็จตะเสร็จกูนี่30 40งาเสร็จชามละบลาชามละไม่เปล่านะอะไรเบี้ยเสร็จบางชิดต้องนัดทองตรงอ่ะอกากะมินีเด้เปล่าอกากะมินีกะมีพยาอหลอมเมียตาเรตะมีฤาอหลอมเมีย อะไรอยู่จีบไปแล้วมีเปียอังเกลีฤทัฏฐะพี่อ่ะตาตะมีฤาก็ใต้เมียတော့อาชีณีก็บาผิดเลยสรอกนั้นด้วยมาอานาลุนั้นลุได้เสบวยผิดมั้ยอณีถาหยอดล่ะเมียเองไอ้หลูไปลุเลยเปียเอ้อเป็นญีก็บาลุเลยเลยสรอกบันดาได้ผ่นไป ตาจีฤตมีจีฤบันดางวยโกแช่ตะละวีคว่บี้รอยูตวาจาเสตุจีวงจีอมัจจีฤเลยเวแช่ตะโลขอตวาจาชินันดอเรมามณีจาเนเมนุลุซวางคางดิบาฤเลลุซวางคางโกตักกะโลขอรามัดทะละลุซวางคางโกบาโลขอ แต่กะสรลุซ้างกองตะยาแม่มะหุเมรลุซ้างกองนี่เป้อภิณันโตโกเหมี่ยวปี้ดะนันเทมะมณีชะวันนี้สิตุจีอมัจจีเจตะละขอตวาบันดาเลชิลုံล้างอองอยู่ตวาเมื้อสิ ปีติได้ติปีติตีท่องပြီးတော့ကိုထီကိုနန်းနဲ့နေချွာလွတ်လိုက်တာเนาะအဲ့ဒါတအုပ်စုတော်အောင်ပြောမယ်ရောနီမေရရှိပဲချံကလောထောကြီးကိုရှင်းပြီးတော့မြို့တီသွားတယ်နိုင်ငံထူထောင်သွားတယ်ကောလီယာတိုင်းဖြစ်တယ် သဘာဝပောက်တဲ့ရေကန်တွေရေကန်တွေမှာမင်းသားတွေမင်းသမီးတွေရေချိုးကြတယ်ဟိမတာတောင်းကြီးမှာเนาะနက်ချရယ်လိတ်ပေါ့သဘာဝရေကန်တွေပေါ့အဲ့ဒီရေကန်တွေကိုဝိုင်းရံဝိုင်းရံပြီးတော့မြို့တီးတာရေကန်ကိုပါဠိလိုခေါ်မယ်ဒဟခေါ်လိုက် เมตตามินทมีโกเทวะโลขอมเณรคุปังเอเทวะดหัสสระเอ้อน่ะမျိုးတော်ကြီးအဲ့ဒါအောက်ကကမင်းကြီးကနေစလာအင်္စရမင်းကြီးရဲ့လက်ထက်ရောက်တော့သမီးတော်နှစ်ပါးဖွားတယ်လို့အဲ့ဒီဇာလံကိုတူတူချုံထားတယ် นะเมธามินทมีตออสุกราณีมีเยอนัพเพชังကိုยောက်ตัวอนัพเพชะยောက်တော့จွန်းတော့บาတော့จွန်းတော့เเละมาเยติเตยောက်เตียနှလုံးจินทုံးน่ะတွေ့အဲ့ဒီเยติကကပိလယသိဘာယသိလဲသတ်တွေ့ ကမိနာရေသေးကမေးတယ်ဟေးဟေးဘင်းတို့ဘယ်အတိုင်းပြည်ကလာကြတာလဲဘယ်လိုပြောမလဲပမာပြည်ကလာကြတာဘယ်သွားကြမလို့လဲထိုင်းနဲ့မလေးရှားအလုရှားသွားကြမလို့ဒီနေ့ဆိုဒါပဲပြောစရာကြီးတယ်လေဒုရဘတိုက်ပြည်သွားပြီးတော့ချင်းချုံမလို့ဟုတ်အောက်ကကမင်းကြီးရဲ့သာသမီတွေတိုင်းသိပြည်သိဒီမလို့ ဟာရတိုင်းသိပြည်သိဒီရင်တခြားမသွားကြနဲ့ငါစောက်ထားတဲ့ကမ္မထမ်းကြောင်းလေးဖဲ့ပေးမယ်ဒီနေရာမင်းတို့နန်းတော်စောက်ကပိလယသိကနေရာပြည့်ကပိလယသိပြည့်တဲ့နေရာမှာနန်းတော်စောက်ကျွန်းတော်ရှင်ပြီးတော့မြို့တီးသွားတာအောက်ကကမင်းကြီးရဲ့သားတွေသမီးတွေလေ กบิลตะอิติโนวุฒุตมัยนกรมปิตตะตะ
Kabila wadu didada nagarada nama ahodhi. Kabila yadeye chau niyama di saute miyomo lo ko. Kabila wadu. Hola. Elo shiliyare sajigo lam paupala. Eri kabila yadeha miyaswa piyabere piyalaone. Piyalao ye sadhariya seve zapo tekaone. Du miyo du di thang bigera, no? Era bhado shena de chunda. Chobhega palilo khamehi thaka. Kholai? Thaka vana thande vati dada. Thaki yodhi de thanama hodhi. Chanda go shimira myo di thang. Chanda ma nere amyo. Thaka sore dhamma nere amyo go thakiya myo khala. Pagamula. Moya bhakele thaki vim chichin lolo leve. Damyo long bhabin sai. Chambin sai bala. Sayela. Masai bu akong kou yao. Alola thaki vim chichin ye myo de bale chambin sai. No? Akong kou yao ne. ကျောင်းပင်ပြန်ပြီးစနစ်တကျစရည်ဒီလူမျိုးကအော်တိုမက်တစ်သာကီဝင်ဖြစ်မှာတက္ကະတက္ကະသစ်ပင်အစိုက်မှားတယ်ကျက်စုပင်ဝင်ဆိုင်ကြသေးတယ်တချို့ကနော်ကျက်စုပင်ဆိုတာဘာအနစ်မှရှိတယ်အမျိုးမှမဟုတ်တာအနစ်သာရကဲမဲ့တဲ့လူမျိုးမဖြစ်တာခံကောင်းလူမျိုးနှမျိုးကလာရရှင်ပြီးတော့မျိုးတီတော့ကောလီယ ကျွန်တော်ရှင်ပြီးတော့မြို့တီတော့သာခိယကောင်းလိုက်တာတရားရဲ့ဖြစ်မျိုးတဲ့အမည်မျိုးတွေဒီလိုလာကြတယ်အလွန်ရှင်လျားတဲ့ဇာလန်ကြီးနော်ဘုရားတန်တဲ့လေးပဲတော်တော်လေးချုံပြောတယ်သိစေဝေသားဘုကောင်အဲ့ဒီနှစ်တိုင်းပြည့်ရဲ့အကြားတွေကဘောဓာလိုင်းကဘုရားကပြောတာတဲ့ရောဟဏီတဲ့မြေကလေးပြောရိုက် လောမဏိကိုရောက်ရင်နော်လောမဏိကနေမောတကနေမောင်းပြီးတော့အရှိမြောက်စီကိုသွားဘုတ္တလီဆိုတဲ့မြို့ရှိတယ်ဘုတ္တလီဆိုတာဗုဒ္ဓဝလိပဲဘုရားနေတဲ့မြို့လို့အဓိပ္ပာယ်အဲ့ဒီဘုဒ္ဓလီမှာလမ်းကွဲတွေရှိတယ်အရှိတဲတဲ့သွားတဲ့လမ်းကွဲတဲ့ဘုဒ္ဓလီကနေထွက်ပြီးတော့မောင်းသွား Kathmandu Myo ko tete highway lama yi. Kilometer 60 lao maung lai yin. Rani Myekhle ko tattwe le. Rani Myekhle Shiva Chanti Kaliya dai. Anabha Chanti Daka dai. Luzang gangdo ye nemye lo adibhe ya. Chanda Shimbira Dithao nane. Kalara Shimbira Dithao nane. Dabe kwa. Ari amyo namyo yampi chara vya miyakama. Ari niyama nyasa vya phora. Tamegi miwa dekhita. Swimyo shenje nyinyo nyonyo nijahe. Bodehe dam patanti dam. Nyinyo da jengho bhaya suzo chimo namure. Tamegi redo dhamato, tamegi ajengo. Kai ngai mye mye, jindam nanya me soye. Yoga khe ma nadantati. Bera ma mabhyasi naimbu lo tata. Luna dosya mbhyasi, ngora mya diya vonsa karu na shishu. Ha jara muge bhave tati. Nejami khalego pridaye bhamye kore rahani. Dabhi me dhura li dhkhu dhaka jangelo dhyan pyong. Kalara shen dhithaune nare dhamiri.
ဘာဖြစ်လဲလို့ဆိုတော့ကာမကောင်အကြောင်းမလားဘဝဟောင်းကကံဟောင်းတစ်ခုပါလိမ့်မယ်နူနာယောဂဖြစ်ကြတယ်မင်းကြီးမှာကောင်းဆောင်မင်းကြီးမှာနူနာဖြစ်အဲ့ဒါကလောသီကလောဆံအဲ့ဒါထုတ်ပြီးတော့ဆေးပေါ်ပြီးတော့စားကြတာအနုပြောက်ဒါအရှိဘက်က အနောက်ဘက်ကံကလည်းပဲဘာထူးလဲလို့ဆိုတော့အမျိုးပြက်မှာကြောက်လို့တယ်ပြောဟိမှာကြောက်ဇာတိသံဗေဒဗယသကာဟိပကိနေဟိသံဝသံကပိသုံအမျိုးပြက်သားမှာကြောက်လို့တယ်တခြားမျိုးမတူတဲ့ပုဂ္ဂိုလ်တွေနဲ့လက်မထပ်ကြဘူးတယ် ဘယ်ဘသူတွေလဲကျွန်းတော်တဲ့နေတဲ့ဘာကီဝင်နေเนาะအမျိုးပြတ်သားမှာကြောက်လို့တခြားအမျိုးနဲ့ပါလဲလက်မထမျိုးမတူရင်လက်မထမျိုးချစ်စိတ်အလုံးပြင်းထန်အဲ့ဒါဆိုကိုအမျိုးရှင်ရဲ့လက်ပါလက်ထ နောက်ဆုံးလက်ထက်ဆရာမကြမှုဆိုမောင်နှမချင်းချင်းပဲလက်ထလိုက်ကြတယ်ဘာကြောက်လို့ပါလဲအမျိုးပြက်မှာကြောက်လို့ဘသူတွေလဲတာကေဝင်နေဇာတိသံမေရမယာမျိုးပြက်သမန်းကိုကြောက်တဲ့အတွက်ကြောင့်သကာဟိပကိနေမိမိတို့ရဲ့မောင်နှမအချင်းချင်းသံဝါသံပေါင်းသင်းဆက်ဆံခြင်းကိုကပိသုံးပြုကြတယ် အဲ့တော့ကိုမျိုးနယ်ပဲကိုပေါ့မယ်တဲ့တခြားလူမျိုးနယ်တော့လက်မထဘူးဆိုတော့လူမျိုးချားလက်မထဘူးဆိုတော့လူမျိုးပွားတာသိနေသွားတယ်အဲ့ဒါကြောင့်ဒီကနေ့ဒီပေါ်မှာသွားကြည့်တာကေဝင်လူမျိုးဆိုတာနည်းနည်းပါးပါးပဲတွေ့တယ်အများကြီးမတွေ့တော့ကတ္တပန္ဓုမှာရှိတယ်အများဖြစ်တော့ဒီကနေ့ဒီပေါ်နိုင်ငံကထေရဝါဒဗုဒ္ဓဘာသာ ရဟန်းတော်တွေသာမဏေတွေတိရရှင်တွေကသာကီဝင်တွေပဲများမြန်မာပြည်ကဒီဘောကဘုန်းကြီးတို့ရဲ့လောဘကံပဲเนาะညီကိုအရင်လိုနေတယ်ညာတော့ပုံနိကသူရဲ့စက်ကက်ထရီနိဂရောဒတွေ့တယ်မင်းကြီးရဟန်းသာမဏေအရေးအတွက်ဒီဘောမှာအခုဘယ်လောက်ရှိလဲ 900လောက်ရှိတယ်เนาะတော်တော်အားရစရာကောင်းသေးတယ်ဘုန်းကြီးတို့ရဲ့ထေရဝါဒတက္ကသိုလ်များရဲ့အသင်း The International Association of Theravada Buddhist University အဲ့ဒီအသင်းကိုထောင်ထားတယ်ဒီအသင်းမှာเนาะဩက္ခရာချယ်မင်းကဘုန်းကြီးလုပ်တယ်အတွေ့အမှုက အော့စပေါ်ဆိုတော့လုပ်တယ်လာလက်တန်း2000နဲ့2000ခုနှစ်2000ခုနှစ်မှာအဲ့ဒီအသင်းရဲ့နှစ်ပတ်လည်အစည်းအဝေးကိုနော်ဘုန်းကြီးတို့လုံမဏီမှာလုပ်ဖို့လို့ခုပြင်ဆင်နေကြတယ်ထေရဝါဒတက္ကသိုလ်ပေါင်း25နဲ့5ခုရှိ ဗမာရဲ့ထိုင်းရဲ့လာအိုးရဲ့ကမ္ဘောဒီးယားရဲ့အင်ဒိုနီးရှားရဲ့ဒီဟိုရဲ့နီပေါ်ရဲ့အိန္ဒိယရဲ့နော်မလေးရှားမလေးရှားတခုပါစင်ကာပူပါထေရဝါဒတက္ကသိုလ်အသင်းဘုန်းကြီးတို့ဖွဲ့ထားတာစကားနည်းလောက်ရှိတာဒါကထေရဝါဒရဲ့ရှင်းလို့ညီညွတ်မှုနဲ့အင်အားကိုဘုန်းကြီးတို့ပြဖို့ထေရဝါဒသာသနာတော်ကိုထိန်းထားဖို့ဘုန်းကြီးတို့ဒါလှုပ်ထားကြတယ် ထာအဲ့ဒါကတော့ဘုဒ္ဓပြောကိုရင်ကရောနီမြစ်ကိုပြန်ကြည့်လိုက်မင်းဆက်ပေါင်း8000လုံးကတဲခဲ့တဲ့လယ်မဆက်ရပြိုးခဲ့မထွန်ရဘူးမြေရေလေးအကြောင်းပြုပြီးတော့သူတို့ကလယ်လုတ်ချမြေထဲရေမရှိအဲ့ဒါပြင်းရတဲ့ချက်အကုန်ချောင်းတွေ့ အဲ့ဒါအထက်ပိုင်းကျတဲ့မင်းမျိုးတွေအဲ့ဒါစာရမရှင်းထားလို့နော်ဘယ်မင်းမျိုးလဲတော့မသိဘူးတာကီဝင်လားကောလီဝင်လားတမျိုးမျိုးပဲ
มีจีก็กำลังพยายามดีแล้วเสร็จแล้วเลยท่ายี่ดีก็เสร็จท่าเมื่อกำลังพยายามดีแล้วจะมาดูเสร็จเฝ้าเลยดอกแต่เบี้ยเดี๋ยวยี่ดีพี่พี่หิมอดากาสินิพี่เอาสินิยี่กลีบเอ็นอะไรก็เดี๋ยวพี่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 ดอกกันนั่งยาวสระเสียเอเทไปงั้นเลดมาดีบาปเพี้ยเลยเลยลูกจ้า บางเมื่อก็เสร็จแล้วท่านเลยเอ้ยร้อยดีเมื่อก็เสร็จแล้วท่านเนาะกูเลยไปเอียบรีก็บาลุ่มไปบาลุ่มไปล้อนี่ละสู้นี่ละไปร้อยมินิเมื่อเสร็จแล้วเลยด่าเทปใบบายาเลยเยียร์เอาไปงั้นช่องมันเลยอุล่ะเอร่าเบียดหน้าเนาะเสพเอาเชียร์จูจีสุก็เอร่าเบียดหน้า เอาเมื่อไงยิ้มยันเลยลูกเด็กบูบีรอช่องตัวอีกองเนาะดูอะไรงับบิดยันเรามาแล้วกว่าสบายเลยไม่ใช่ยาจงเป็นน้ำจางเลยไม่ใช่ยาบอกว่าเกาหลีอ่ะยี่เรื่องตัวรู้จิตลองท้าตัวรู้จิตต้องแล้วกว่าอันนี้เสียยิ่งผิวเปลี่ยนไปสมิโรมีจังใจด่าหลังลีมีอาจจะยิ่งเป่าปีกไก่บิดอ่ะเลดมารีเดลล่าจ้า อะไรเช่นพยากรณ์ตาวิธีมายาวตอนนั้นน่ะเป็นยี่มิชิโร่นายสันเอาปรินิบันสันทวีมหามายาเดวีเย่อภัยเอ็นเซน่าเมนีเล่มิชิโร่เดี๋ยวเราเสียยี่เล่ด้วยอย่าเอาไปกันเดี๋ยวเป่าพยานเลือดเสียยี่ก็คงผิวชา เอ้ยไม่นอนเองก็ได้สู้ๆพี่ไปซื้อสิลานๆยี่เดโมเนสันเนสบ้านเนี่ยเดี๋ยวเอาไปงั้นดูเลยก็งั้นบิดยาโรมันละควันส่วนบีโร่เสียยี่ผิวจ้าเลยเอริมายันพี่จ้าละยันพี่เดี๋ยวสโลเชียบริดาจีทุ่งสันได้เนาะเสียจ้าสู้จ้าปุ๊กขจ้าสู้สวยจ้าได้เลิกจ้าเลยหมดละ เชื่อใจกันมิวสูงในเทมันนั่นลุงอ่ะดูรูปมาขมยันหนังผิดกอลี่ยาเมนุเอกะนาคีเวนิโกบาบิโอเลสเมนุมิวกะมานามาเจนดาวมาชอมมิวเชื่อใจจังพิอาบิโรเอ็งท่องเนกังมีแต่ได้ฉันรู้กังมีมันว่าเจนเลือดตาได้ฉันรู้เบสบิโรเบมิวกะเซ เวมิวอาเซ่กอลี่ยามิวกะบามิวกันตากิเวงโอเซระส่วนมิวเอเยนีเนาะก็เอากากามินีอันนี้เส้นเด็ดนี่ก็มโนมารียามพิษมากิเวนิกาเลียนเซระเมนูเกาหลีเลยดูเอเยมิไซบุกะกันอะไรนี่บีโรเมนูนูนาสเวร์เกาหลีอันนูมิวรี ฮ่าอเมริกันบีโร่เสียใจพยายามเอาไปมิวเนอเอาไปมิวเนาะเดี๋ยวพี่เด้ออันนี้มาดูดีด้านนี้ร้านนี้ใครบีโร่ขาดแต่จะไม่ได้จะไม่พี่ดอกการนั่งก็อยู่อันที่จีก็สายบีโร่มิวเดจีสิเดินโบ้การนั่งมาเสพเด็กไม่มิวเดจีเอจีบ้าอุ้งสระมิวเดจีก็เลยมาลาบุ สาธุสาวยีบีโร่ขยันในจีสีโบ้ขยันในจีก็เลยมาลาบุสาวยีบีโร่ได้ในจีสีโบ้ได้ในจีก็เลยมาลาบุสาวยีบีโร่เบียนนั่นดอกโบ้ลบบุญนี่เนาะตัวก็เรื่องเส้นลายประตูมาเป็นเพียงมุอเมริกันเสียเลยจังสาหะเบียกก็เบียนนั่นดอกไม่ยอมพูดละ อเมริกาเสียขันยาโรเบียนในเมียนนาดีกว่านี่บีโรสิกสูจาเลยเนาะแสดงว่าเป็นเส้นตัวอยู่อะไรนี่มิวอะไรนี่ขยันยังอะไรได้ยังอะไรช่วยนั่นหรอลีเซนตัวเคลือบย้อยรับบุตรบ่เนาะรับบุตรยีร์เสียงขันจ้า แต่พี่นี่พี่นี่เนี่ยกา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 บีโร่ยี่ตัวเนี่ยลูกเทนเนี่ย
Era kalama yuada, kita mudi yuada, kalama sura menir. Aswe alam matadin aceh sejelu bayar hobur. Naga dejatukam. Ede ma bapalelo sura, ma anudawi naga neida. Desen zaga desen cia. Asesen tenjara rapuri mayungjane tapiahor kita mudi tu. Ma perempera ya ganita. Asesen kalangere delit nausanya kalau kau ni lumba mana tapior. Nada kuga ma ini gira ya ganita. Kalau ala dengen cangkule adi mabiune. Sejen, dua bila lagi madak. Nah kita mudi tuh pak. Yang saya biar korangnya. Jangan dua bekalama ada nawasani ada. Ini dema kudla, ini dema agusla. Kurang chi, kurang ti ang luca. Tapi orang, pada mereka meni ne kolia meni bajet. Lezen piangnara rapogo adibu biro. Setu jiri ne setaku kanan lalai de, macam apa? Kalau ada yang seta jila sebagai gangala roni mema, kalau biaya dana dekau mountain harap. Bagai ada yang lagi wen seta jika lekana yaga, nape? Lekau ma balai, mie. Dengan asyik. Jadi insyaallah di mikir dengan tu cina ni betul gula, eh insyaallah mikir pukau ni, no. Enaku biasa biasa begini nanti lelu sura tawid di zero jangan nanti, ha ngah bimbun bimbun ya pukau ni, biarlah le segonya bi, anu mulu le biarni le, bila. Tadi saya muri lola biogomi. Di sebuah ngapaya cuma, macamnya no, tu cene ni le mipi doma be roni mih. Icha ne mikle de zengah tu cene ni rob. Ngapaya cuma so, ini jadi mari cua. Kalau biro biasa biar kau ngani, ya biro. Eni mien nape kan? Nampi dekuan lagu, mau duji cha, mau main dua lah, berdua berdua kau mama mienya lah, bapa ya kaya mama diro, dah gay nara lugal aku siapa siapa, le gay nara lugal dia siapa, no dah gay musiu, mau ni cha dua lah, aku lom, lampian kau no, kange ma, alih yang kau kiri dekuan, pola. Ini ada piaga kodin jam piaga. Kami di bawah yang tuh jenis ini leluri. Agaklah yang mielung apa bayar bar. Ayam piang belai, no? Biasa piaga. Biro bar biasa piaga mire. Hei kau ni, dah hei kau ni apa ini korang piaga di luar koma muka. Mereka tu bapa siapa le? Ye luar sebuah. Ya balu, jadi juga ye beramah malu buslu re. Nampak lezat sih, diri ku ye buslu re. Cabu re mana? Luar lugu ya lah. Eh dah jarah mah jonya ter. Nah, mana television mah jalan leji kau nu jonya wong elar mana? Ngalai elar leji dah jonya leh tau. Jomong liya jone sagere sagai daun. Dikini jomong tetang tonya joshi. Yang namne duradila jen li daun jone sagere. Yang namne duradila jen tetang tong daun chore dikini. No? Ilu ni rapohiro ni li se shidhar. Mere duche niya. Chow ni tu, dina jene tangarori miyala.
ဘုန်းကြီးရဲ့ဝိပဿနာအကယ်ဒမီနဲ့ဗုဒ္ဓဗုဒ္ဓဆရာအကယ်ဒမီကစကိုင်းတော်အနောက်ဘက်ခြံဆေးရုံကြီးတဲ့အနောက်ဘက်ခြံအနောက်ဘက်ခြံကိုပို့စီလာဒီကနေ့ပဲရေလူတော်တဲ့ပတ်သက်လို့ဘုန်းကြီးတို့စီစဉ်တယ်မင်းဝန်တောင်းတမ်းပေါ်မှာကံနေပြည့်အောင်တိဆောက်မင်းကမလေးကမိသားစုเนาะကြသေးသေးရတယ်ရေကန်ကြီးတလုံးလာလှူသွားတယ်ပြောလိုက်တဲ့ပြချင်း ยีมลุบูเด้เนาะบาเล่หลู่บาเด้เปียปู่หลองเนี่ยปกโกเร่แต่ตีริกูยีอาลองตอกตองอ่ะใบไถ่ตองเพียงตะเล่นันระเวดันซาบะเยนี่นันโดเรมาใบไถ่บาเด้แหละอใบไถ่บาเด้แหละซ้อนเด้อใบไถ่บาต้อนน่ะ ဘေးနဲ့နတ်တဲ့ရေအဘိသိက်သွန်းတာနော်ရေအရေးပါပုံအဲ့လောက်အဲ့ဒါဆရာရေဥစံတော်ရေးပေးသွားတယ်နော်ဘေးသိက်တော်ဖြန်းတလေနရဝေဒံသာစံအငွေလျံဝါငယ်လလိုပဲတဲ့အေးချမ်းစံပမာဆိုဆို အေးရောင်တဲ့အည်တူတဲ့တိရကုကိန်းဆိုင်ချိန်မောတိရကုရေလူတော်စီမံကိန်းနှစ်၄၀နော်အမတဗိသေကဝိဇေယအောင်မြို့ကိလေသာမလောင်ဖို့ရဲ့နဲ့တောင်မချို့အေးစေကိုဒီမှာတရားပပိရေခင်ဗျားတို့ဘာလုပ်မလဲရေစက်ချမယ်ဟုတ်လား ဒီနှစ်ချက်နဲ့ပဲဘုန်းကြီးရေအရေးပါပုံနားလဲအလိုလိုရင်လည်းပဲရေစက်ချဘယင်းနေနတ်တဲ့ရင်လဲအဘိသိက်သွန်အမတ်လေးအလူဒါနာပွဲမှာလဲရေနဲ့ဘယင်းနတ်တဲ့ပွဲမှာလဲရေနဲ့လက်ခရစ်တစ်ခုလုံးရဲ့အသက်ဟာရေပဲအမတ်တဗိသေငါဝိဇေယအောင်မြို့ကိလေသာမလောင်ဖို့ရဲ့နဲ့နောင်မချို့အေးစေ เสรณภูบาลหลุดานะนอดะอัยยีตองสะไกจองไดวิเมวินัยมาบีกูတော့ဖောင်တိုင်းလေးမဲ့ခင်ရှိရဲ့နဲ့တက်ပြင်းအသေးကူးကြညီတူထူလာတည်တကူတောင်စကိုင်းจองไดวิเมစကစကတော့จองไดမရောက်အဲ့တော့ဘုန်းကြီးတို့ကပြောတယ်တည်တကူကလီကြီးတာ ကြောင်တဲ့ဝင်မလေးပါလေးနဲ့တို့ကြောင့်မရောက်ဘူးရောက်အောင်ပုတ်ပေးလိုက်အဲ့ဒီအတန်နေနားထောင်ပြီးတော့အဲ့ဒီကြောင်တွေကိုမရောက်ရအောင်ပုတ်ပေးလိုက်တယ်တေတွေကိုရေလဲတောက်ပြီးအဲ့ဒီဘုန်းကြီးဒီဘာမှမပြောတော့အေးသာတာနော်တောင်းစကိုင်းကြောင်တိုင်းဝေမဲ့ဖောင်နှိုင်းလေးမဲ့ခင်ရှိရဲ့နဲ့တက်ပြင်းအသေးကူးကြညီတို့ထုလာတေတွေကိုမကွန်သစ်တဲ့ချိန်ထုမဲမကွန်အသစ်ကိုထု မကောင်းအဟောင်းလေးကုန်ဖြစ်မကောင်းအဟောင်းကဘာတွေလဲတောင်စောင်းမြေကြီးခတ်စောင်းစောင်းနေတဲ့တောင်စောင်းလေးတွေမှာချုံနေနေတဲ့သစ်ပင်တွေရှင်းပြီးတော့အဲ့ဒီမှာတလင်းပြင်လေးလောက်ရတယ်ဒါနဲ့ခန်းကဝိုင်းပြီးတော့မွေရိုးလေးလိုလောက်ကပြီးတော့ဝွေရရင်အဲ့ဒီပေါ်ကျတဲ့ရေလေးကိုစုပြီးတော့ကန်ထဲမှာလှောင်ရငချေရော အကောင်ဘောဇုံရဲ့ချီးရော်အဲ့ဒီရေးတယ်ပေါ့တချို့အကောင်လေးတွေရေးစာလို့စဉ်းစားရင်းနဲ့သိနေကြတယ်အဲ့ဒီရေးတွေကသွန်မပြည့်ရဲ့ဘူးရှာပါလွန်လို့နော်ခက်တခက်ကိုအကောင်လုံးစိတ်သုံးသွားအဲ့ဒါကြောင့်မကွန်းတဲ့တကြိမ်ထူမဲ့စိန်စုစုယတုတို့လေစိန်တုဆိုတာ 95နဲ့စိန်တူပေါင်းချင်းချင်းနှွမ်းမယ်လို့တို့ပြောတာ။ရာဏီမြေမှာဘုရားရဲ့အမေမျိုးဖေမျိုးတွေမလုပ်ဘူး။ရှင်လူတွေနော်။အဲ့တော့ကမ္ဘာမှာရေဟာလူယူရလောက်အောင်စစ်ပွဲကြီးတွေဖြစ်လောက်အောင်ကိုအရေးကြီးတယ်ရေကိစ္စ။ရာဏီမြေကိုအထက်ပိုင်းကလူတွေကဘာလုပ်လိုက်လို့လဲ။ အဲ့ဒါလေးပဲသတိထားရမယ်။နော်ဒီကနေ့လဲဟိုမှာဆက်လုံးမယ်ဒီမှာဆက်လုံးမယ်။အာဆယ်ရီနေ့ပဲဒီကနေ့လဲစကားပြန်နေကြတယ်။
မယားရမေမျိုးဗေမျိုးကတော့ရံပြည့်ပြီးကန္နာမှာဆဲနေကြတယ်အဲ့ဒါဘုရားကကြွသွားဟေးကောင်းနေမင်းတို့ဘာနဲ့ဖြစ်တဲ့စစ်ပွဲလဲရေလူတွေပွဲရေနဲ့မင်းသားမင်းသမီးတွေရေကိုကထွက်တဲ့သွေးနဲ့ဘယ်ရင်ကတံပိုးရှိသလဲကွာမင်းတို့သွေးတွေဒီမြေထေးစီးတော့မှာဟာဤခတံပိုးမရှိပါဘူးမင်းသွေးဖို့တံဖို့တံနဲ့မင်းသွေးရေကလေးတစ်စက်တစ်ပေါက်ကြောင့်မကြစေနဲ့ဟိဆိုတော့မှာသူကြီးငါကြီးနဲ့ငေးနေကြတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကဇတ်တော်ငါးခုကောင်းငင်ကဟောရရေလူတဲ့နေရာမှာငိမ့်ချမ်းရင်းနဲ့အမျိုးချင်းချင်းညီညွတ်ရေးအတွက်ဇတ်တော်ဘယ်နှခုဟောဒဇတ်ထဲနဲ့မပြီးဘူးတတော်အညိုးကြီးတယ်သုတ်တန်ကတခုခေါ်ယူရတယ်အတ္တဒန္တာဘယံဇာတံသန္နံပတ္တထမေရကံကိုပြုတဲ့ကိုအမှုကြောင့်ဒုက္ခရောက်နေတဲ့သတ္တဝါလောကကြီးကိုကြည့်ကြကွာသူတစ်ပါးလှုပ်တဲ့ဒုက္ခမဟုတ်ဘူးကိုပြုတ်တဲ့ကိုအမှုနဲ့ဖြစ်တဲ့ကိုဒုက္ခကမ္ဘာလောကတစ်ခုလုံးဒီတိုင်းဖြစ်နေတယ်မင်းတို့အဲ့ဒါကြည့်ကြစတဲ့ပြီးတော့မြတ်စွာဘုရားဆုံးမပြီးတော့ဇတ်တော်၅ခုခေါ်တော့ငါးခုတည်းကဒီကနေ့ဇတ်တော်တစ်ခုကိုဘုရားတို့ဘုရားမှာတို့တို့ချုပ်ပြောရမယ်အချိန်စေဖို့နှိမ့်တော့ဘာပြောမလဲဆိုလို့ရှိရင်ညာတရားဆွေရာရှိသောမျိုးတော်ပေါင်းတော်အတ္တိတိဝိစွာရှိအခါတော်ကဟိမဝတိယဟိမွန်တတော်ရ၌ဖန္ဒနာရုခဏနာမဖန္ဒနာအမိကြီးတဲ့သေပင်ကြီးကဇာတန်ရှိခဲ့ဘူးတဲ့ဟိမွန်တမှာကွယ်ရှိတဲ့ကဖန္ဒနာလို့ခေါ်တဲ့သစ်ပင်ကြီးတပင်စီစီကားကအရေးအဝါသာငေါကောင်းနေရှိမှုတဲ့ဖန္ဒနာဆိုတာဂျိုးပင်ပြောတော့ဘာပင်လဲဂျိုးပင်ကြီးတပင်ရှိတယ်အရွက်တွေကနုအဖူတွေတက်အသီးတွေသီးအာငှက်တွေလည်းသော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 နဲ့ဆားကြမြောက်တွေလည်းပျော်ပျော်ပါပါဆားကြအောက်ကြီးကြတဲ့အသီးတွေအပွင့်တွေအရွက်တွေကိုနွားတွေစားကြတယ်စိတ်တွေစားကြတယ်သူတွေစားကြတယ်တတဝဘောင်များစွာတွေရဲ့မိခိုးရာသစ်ပင်ကြီးဂျိုးပင်ကြီးအဲ့ဒီပင်ကြီးတစ်ပင်အောက်ကိုတဏိသောအခါဝဲဝံမဲကြီးတစ်ကောင်ရောက်လာတယ်ကြားရပါကောင်ကြီးရောက်အစွဲပြူးပြူးနဲ့ဝဘဝမေကြီးတကောင်ရောက်လာပြီးတော့အသီးတွေကောက်စားအရွက်တွေစားအခောက်တွေခွာစားနွားတွေကိုလည်းပဲမောင်းထုတ်ကျွဲတွေစိတ်တွေသိုးတွေသမင်တွေကိုလည်းအကုန်လုံးမောင်းထုတ်ဘာကောင်မှဒီအပင်အောက်အလာမခံမဲနဲ့ကျိုးပင်အောက်မှာဝဲဝင်ကြီးတကောင်တည်းနေတယ်အဲ့ဒါပါတယ်အဲ့ဒါဣဒ္ဓါခေါ်တခြားသားတော်တွေစားသောသုံးဆောင်နေတာတွေကိုဘာဖြစ်လဲလက်မခံဘူးသူပဲစားတနေ့တော့အစာဝါအောင်စားချောင်းတဲ့သားရေသားအစာနဲ့ရေဝါတော့ဂျိုးပင်ကြီးအိတ်လင်းကပြင်းထန်စွာတိုက်တော့ဂျိုးခိုင်းနေဂျိုးကြဂျိုးကြတဲ့ဂျိုးခိုင်းတွေကအိတ်နေတဲ့ဝဲဝင်ကြီးပေါ်ကိုကြတာဘယ်ပေါ်ကြလဲဝဲဝဲကခက်ဆက်ဆက်ဆက်ပြင်းပြင်းနာတော့ထပြီးတော့ဒေါ်နဲ့အရဆယ်မျက်နာကြည့်ငါအိမ်နေတာကိုဘယ်ကောင်မနာလို့လို့ဂျိုးခိုင်းနဲ့ရိုက်ထားလဲသဘာဝကိုယံဖြစ်တာနော်လေတိုက်တဲ့သဘာဝမစင်စားဘူးတယောက်ယောက်သောသတ္တဝါတကောင်ကသူ့လှုပ်တဲ့ထင်ပြီးတော့ရုပ်ပြီးကြီးအောက်ကဝဲဝံကဒေါထလေတက်တယ်ကိုလည်းသတိမပြုနာတပါစဉ်းစားလေဒီပင်မှာယောဂဇိုးရှိလိမ့်မယ်
ယောဂဇောကငါ့ကိုပင်အောက်ကနှင်ထုတ်ဖို့မနာလိုလို့ယောဂိုင်းကြောင့်နဲ့ငါပြစ်ထားနေမှာပဲလေကိုလည်းသူမမြင်ရဘူးမလားယောဂဇောကဘာသူမြင်ဘူးလားမျက်စိနဲ့မမြင်နိုင်တဲ့အရာဝတ္ထုကိုရံလုံးတဲ့သတ္တဝါဘာလို့လဲဝဲဝံအေးငါယောဂိုင်းကြောင့်နဲ့ရိုက်ရ မင်းကြိုးပင်ငါလှည့်ပြမယ်။ရညိုးကကြီးလိုက်တယ်။အေကောစီမံငါဆဲဘူးတဲ့ဆိုပြီးတော့ပြန်ဆဲနေရည်ဒီဆဲဘွေးကြီးရမှာမဟုတ်တော့။အဝတိမံငါညင်းဆဲဘူးတဲ့ဆိုပြန်ညင်းဆဲနေရည်ဒီညင်းဆဲနေဆက်တဲ့ဘွေးကြီးမရနိုင်မပြီးနိုင်။အဇိနိမံငါအနိုင်ကျင့်သွားတဲ့ တောက်ပြန်ဖို့ကြိုးစားနေသည်မြတ်ဒီရံပွဲမပြီးဘူးအဟာသိမေငါပိုင်ဆိုင်မှုတွေကိုလုသွားတယ်သူဟာငါပြန်လုမယ်ဆိုတော့ပြန်လာလုရတဲ့ပွဲကြီးမပြီးနိုင်ဘူးဒါဗုဒ္ဓမိတ်နေအဲ့တော့ဝဲဝံဘာလုပ်သလဲလို့ဆိုတော့ကြိုးပင်ကိုလှဲဖို့ချမ်းသူကသူအိတ်နေတဲ့အိတ်ပြန်နေတဲ့သူကို မနာလိုတော့စိတ်နဲ့ယူခိုင်းနေပြစ်တာယူကစိုးပဲဒီယူကစိုးနေစရာမရှိအောင်ငါလုပ်ယူကစိုးကိုနေစရာမရှိအောင်လှုပ်ချင်းသည်သူနေရသူကိုယ်တိုင်ဖြစ်စည်းခြင်းမဟုတ်လားသူမိခိုးနေတဲ့အရေးကိုသူကိုယ်တိုင်ဖြစ်စည်းခြင်းမဟုတ်လားအေးဒေါသဖြစ်လာပြီဆိုရင်အဲ့ဒါမျိုးတွေဖြစ်ဒေါသအဋ္ဌနာသာနာတိ ဒေါသတ္တနေတဲ့သတ္တဝါတကောင်မှာအကြောင်းကျိုးအကောင်းဆိုးကိုသူမသိဘူးဒေါသဒါနပတ္တိအကြောင်းကျိုးအကောင်းဆိုးကိုမမြင်တော့ဘူးဘာဖြစ်ပြီလဲလို့ဆိုတော့အန္တဓမ္မန္တတဟောတိဒေါသအမှောင်လေးကိုသူရောက်သွားပြီယံကောဒေါသဟတိနရံအဲ့ဒီသူထွက်တဲ့ဒေါသကသူ့ကိုဖြစ်စီတော့ဒါမြတ်စွာဘုရားပြော နဘက်စေတကငေးပြီးတော့ပြိတ္တကြီးနားထောင်နေကြတယ်เนาะအမှောင်ထဲမှာဘယ်ထဲမှာလဲညဆရာဘုရားဘာဆက်ပြောတယ်လဲလို့ဆိုတော့ဟေးစေတီမျိုးကြီးကြာဒီပင်ကြီးအိဒီအသီးစမ်းပြီးတော့အသက်ရှင်လာတဲ့ဒီဝဲဝံဒီပင်ကိုဖြည့်ဆည်းဖို့ကြာတော့လိုက်ရှာ ဓာရီလွှာရီထမ်းပြီးတော့လာတဲ့လူတအုပ်ကြီးကတွေ့အဲ့ဒီလူအုပ်ကြီးနိုင်ကိုလူအုပ်ကြီးနောက်ကိုဝဲဝဲကလိုက်သွားပြို့လူကြီးမင်းတို့ခင်ဗျားတို့ဓာရီလွှာရီနဲ့ပစိနေနဲ့ဘာလို့ကြမှာလဲသစ်ခုတ်ဘလို့ထွက်လာကြတာအဲ့ဒီသစ်ဘာလို့ဖို့လဲလှဲလို့မလို့ဘာလို့မဲ ခဲရတဲ့သစ်ခုတ်လဲလို့ဖို့သစ်ခုတ်ရင်ဘာသာခင်ရလို့ရှာကြအာကျွန်းသားရမလားပြင်ကလေးရမလားအဲ့လိုသစ်မျိုးကောင်းတယ်လို့ပြောတာနဲ့ကျွန်းပြင်ကလေးလိုက်ရှာတယ်ပေါ့အဲ့ဒါနဲ့ကောင်းတဲ့သစ်ရှိတယ်ခင်ဗျာဘာကောင်းလဲပြောသားဝဲဝံကဂျူသားအကောင်းဆုံးပဲသူအိတ်တဲ့အရေးမို့လား အဲ့ဒါနဲ့မိုက်တဲ့သတ္တဝါမရှိဘူးသူ့အရေးသူဖြစ်ဂျိုးသားကောင်းဆုံးပဲဒါဆိုဂျိုးပင်ပင်မှာရနိုင်လားလာလာလာကျွန်တော်ပြဒီမှာဂျိုးပင်ကြီးပါခင်ဗျာဝဲဝံဘာလက်ညှိုးထိုးလဲသူအိတ်တဲ့သူ့အရေးကိုဘာလို့လဲလက်ညှိုးထိုးတယ်เนาะကျေးဇူးကန်းတဲ့သတ္တဝါ အဲ့တော့ယောဂဇောကကြည်ပြီးတော့ဒီကောင်အဋ္ဌာနကောပဖြစ်တာ။ဘာလဲ?အရာမဟုတ်သည်၌အမြတ်ထွက်တယ်။ဘာပါလဲ?အရာမဟုတ်သည်၌အမြတ်ထွက်ခြင်းအဋ္ဌာနကောပသတ္တဝါငါကျိုးပင်သူဖြစ်တော့မယ်။သူမိခိုးနေတာဂျာလာပြီသူအိတ်နေတဲ့အရေးသူစားနေတဲ့ဂျိုးသီး ဒီပင်ကသူလှဲမလို့ကြံတယ်အဲ့ဒီနောက်ပင်သူအိစရာအရေးလည်းရှိမှာမဟုတ်တော့ဘူး
ซาเสียดีแล้วสิมาหมดอะไรก็ไม่ตุ้ยไปเนี่ยยังอยู่ตะคูเรเนี่ยเป็นคนเล่บจ้ะได้เข้าสมาธิเล่ไล่จ้ะพี่จบไปนี่เล่ต่ออไกลญาติก็ผัดพี่แล้วอะยินตาคว่เสิกอเข้าดีคว่พี่แล้วติติทั้งพี่แล้วตัวจ้ะโยกก็จะเล่ติไปนี่ไม่สิหรอกโยกก็จะเล่อเป็นเปียงบ่ เอ้อโยสกก็จี้ๆนั่นๆเนี่ยอเป็นเปียงเนี่ยหลุเทนดล่ะดีกองงาอเป็นเพชรซี้ได้กองงาแล้วดีกองแล้วฉะต้องเปลี่ยนเนาะเอกสีมาอวัตติมาสีติมาหาติเมงาไหนขึ้นเนี่ยงาตัดเนี่ยงานิเสติงายันอยู่เลยงาแล้วต้องเปลี่ยนเลยเยสาตันอุปันนชันติ อภิญญาณดิโรตายัญญุพ้วยได้จําเลยส่วนเดตังวีรณะตัมมติไอ้ดิตัตวะนี่ยันพ้วยหะเบระมาญิ้มแม่มหุพุโลตัตถาหลุนัดโดเสียปยาชินกรอเมติอวสังกรุณาชีตัมมิตาอภิเมญจรอมุกะบาเวตะดี โยกโซก็ไล่ตัวได้ทิกขุตมะริติฏฐิทั้นตัวล่ะเปียวๆทิกขุตมะเนี่ยขณะนี้จะบอกเปลี่ยนจี้တော့โยกโซเค้าတို့ไอ้นี่ติบาเล่มมาแลแห่เล่มมะโลแห่เล่มยังเปียแห่ดันณช้องเนี่ยตะโบ ต้องกูส่งเนี่ยมาซี้ได้จูกูบ้าขอเลยแล้วตะมาดีได้เตี้ยมาบ่าบ่บ่บ่ดอกก็เขยยอกก็แล้วดันณช้องอบอก็ตะโบกั้นน่ะไอ้นี่ต้องกูก็ซี้ได้จูจี้กูบ้าขอแลซี้กงตะเยเนี่ยซี้ได้หมดแลซี้กงเค้าเรียกว่าบาเนี่ยเล่มเลย ช่างบ้านกูบาเนี่ยกุ้มมาเลยแกเองกูบาเนี่ยกุ้มมาเลยอ่าโยกโซก็มีดรนวดตะยีเนี่ยก้นนี่จะเบ้นวดตะยีเนี่ยต้งนี่จะเบ้นวดตะยีไม่มากองมูขะมะเว้วนตะยีอ่ะปูกองเนี่ยตั้วพี่เนาะบาปูกองเว้วนตะยีอ่ะปูกองเนี่ย တုတ်ပြန်တာเนาะအပြန်လှန်เนาะအက်ရှင်နဲ့ရီအက်ရှင်နဲ့သူတို့သွားနေပါဝါတရားပူကောင်းနေဒါဆိုဝဲဝံဘယ်မှာရနိုင်လဲလာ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 ကျွန်တော်ပြမယ်ဝဲဝံရှိတယ်အပင်ကြီးကလဲသွားပြီဆိုတော့ဝဲဝံကြီးဘယ်မှာအိတ်ခြုံနေအရာတာပေါ့ဗျာအရေးကြီးကသူလဲပြစ်တာကိုသူအိတ်တဲ့အရေးကိုသူလဲပြလိုက်တဲ့အတွက်ကြောင့်အဲ့ဒီဝဲဝံ ชงตู้ไอ้ยาได้อนิทาอย่างเนาะเดี๋ยวนี้ผิดในได้อนิทาฤดีบ่อยแล้วปริตตะคันมันพี่รอជីจักชုံแท้มาไอ้นี่ได้วะวะโหยกกระโซก็แล่ญุตู้ได้ดีมาเปียวะวะญีชုံแท้ไอ้ฮะเตกขุตมะฤดีหลั่นแน่ทู้ด้านแน่ขุวะวะญีเตียวตะยีฤดีขวาพี่รออยู่ตัวจัก ဝဝလည်းအသက်ဆုံးရှုံးတယ်ယောဂဇုဘေကတော့အသက်မသေးဘူးပါဆုံးရှုံးသွားတယ်ဂျိုးဘင်ကြီးဆုံးရှုံးသွားတယ်ယောဂဇုကအပင်သေးရှာမှာပေါ့ဝဲဝံပဲအသက်ထွက်နော်အဲ့ဒါကိုမြတ်စွာဘုရားကသူ့ဆွေမျိုးတွေကိုပြန်ပြောပြနေတာဒါတော့မဟုတ်လားဒီတော့ဒီမှာပရိသတ်ကြီးစာရဲမပါတဲ့ဘုန်းကြီးကစေဝင်စားတာတစ်ခုရှိတယ် ကျောမင်းအောင်ကဝဲဝံနဲ့ကျိုးပင်ပေါ်ကယောဂဇိုးရံဖြစ်တာဘယ်ကောင်အမျက်ထွက်သွားဘယ်ကောင်အမျက်ထွက်သွားသစ်ခုတ်သမားအမျက်ထွက်သွားတယ်မဟုတ်လားအဲ့ဒါပဲသတိထားနော်သစ်ခုတ်သမားကဓမ္မကန်ပြီးတော့ချောင်းနေတယ်ရံမဖြစ်ကြနဲ့အမျက်ထွက်သွားလို့မယ်အမျက်ထုတ်သွားလိမ့်မယ်ရံဖြစ်တဲ့နေရာတိုင်းမှာဒီလိုပဲအမျက်ထုတ်ကြတာပဲ ဟုတ်လားကမ္မမှာစစ်ပွဲတွေဖြစ်နေတယ်လေအုံးအုံးကျွတ်ကျွတ်နဲ့ဘယ်သူတွေအမျက်ထွက်
เล่นเนี่ยทุ่งเล่ายาวเนี่ยดูดีแต่เพียบอะไรจะยังยังยิ่งสุดละแล้วก็หันพิ้งละเด็กเกลือเย็นเนี่ยนั่นล่ะตัดดาวพ่อยี่ดอกมีชีวิตเท่านั้นบ้านลูกยังดอกเล่นเนี่ยยาวเนี่ยหนาโอ้ยเนาะเล่นเนี่ยลูกเด็กเสียอยู่นี่ก็กระบะนั่นเปลี่ยนเลยบีบมาบีบบ้าไปเลยเลยไว้เนี่ยบีบมาละเอ้ยได้ไหม แล้วเนี่ยเดี๋ยวหน้าบาลูปุระชิบเวรีด้วยอีน่ะเว้ยวันเนี่ยยกสูยันพี่เด็กกิสามาเด็กเขาตั้มมาอเมียทรัพย์ดูเบ้อเช่นเช่นยันพี่ชายเนาะเด็กเขาตั้มมาเนี่ยดูเรียกยากเกาหลีอเมียทรัพย์ตัวเล็กไม่สุดาโกอาลงอเลนเนี่ยรีบอยู่จับบุเช่นพี่ป้าเนาะเอ้ยเดี๋ยวมาเรียนเนี่ยวันนี้เรื่องสุดาโกอาลงที่ท่า เอ็งก็มีสับยังก็สวยมือรีบยังมีอะไรไม่รู้ยังไม่ได้ยังเนี่ยจ้าลูกมีอะไรทุกตัวไหมเอเสวะพันนาเอตังเอตังสับปะนาพันนังเอ็งยังมีอย่างวิวาดีนะเอ็งยังมีอย่างมากาเดียวยาเดียวสุรศิษย์ต้องมีรับบังดูเอเสวะอิดีเอวะอิดอเลยัง พันนอสะโยบินสาวนักเลเวเอิดังเววังโกเอิดอสะเววังเลเวพันนารุขังพันนาดีเวดังโยบินสาวนักโกอากาดะพันนาดียันยูพุจาริเอเสวะพันนอเอิดังเอิดอสะปันนาพันนังอภิญญาลันดีตาดวันนักเอ็งยังมีญาวิวาดีนะ เอญญะเมญญะวิวาทีนะอเชญญะยันพิจารณาด้วยจังเอญญะเมญญะอเชญญะอากาศะยุงเพศีไล่จักก็มีเอราจะตะโมตะวะเมวันตะณีจักก็ละมาวิเวทะญิงก็ไขยันมาพิจารณาแล้วพระกวาบ่าวนาชาวบ้านตะแกเปียชิงก็ละเมฆาวาสากรุณาสิทา เมตตาอาภิเมญจารอมุไลบาเวตะดีวัมโมตัฏฐะมาวิเวตัฏฐะยัตถะเตเอตัปปันนานะมยุระนิสสันนิสสันติยัตถะเตเอตัปปันนานะ ญาติโยมเสียรอชีวิตมีระเบิดดอกไม้ดินดุดเรดีจะมีญาติเช่นเจ้าตามโมดัตถะวามยาวสวาณีจักรงโลมาเรเลหิตามโมดัตถะมาตามโมดัตถะวามยาวสวาณีจักรงโลเป็นลุนยะไหมเดี๋ยวเนี่ยเดี๋ยววามยาวเพื่อจะเดินเลี้ยงกูน่าจะมีดอก ความเมียวเอาชนะเอาในลงทุนนี่จ้าเอาล่ะแต่ยังเนี่ยเดียวกับอภิษฌาบีโดเสพเบียร์สิ่งอะไรจีนในลงทุนมันได้จานเนี่ยบางก็ชาบุยบีโดนี่ยังไหมความเมียวเป็นกงจิสุก็ชาบีโดนี่ยังแต่โมดะมานะเกษันดีสารละมาดายาเบกินอดีเนี่ยงงสารเลยดีลูกเบี้ยคน เงาเนี่ยเด็กเงาเนี่ยเด็กเงาวันนี้วันตาชีเนี่ยเดี๋ยวมุสุทาวเนี่ยไปกูนี่ก็ไปเป็นเด็กเงาแล้วมาชีก็จะแต่ก่อนเนี่ยเด็กเงาสิ่งนี้จะมีความเป็นเจ้าตัวบุตรเสียมุสุเด็กเงาลงไปได้ยาวกว่ามุสุทาวเนี่ยไปเท่ามุสุสาพิกก์มุสุบ้านในชาวเนี่ยไปในชาวนั่งวัดกันสักดินยามาเป็นคนร้อนนี่มาเป็นคน เอราจะอัลลอฮฺบริดาอยู่ยิ่งก็มานำมาเช่นนี้ได้ดูบิดาลูกมียาเดี๋ยวเนี่ยเดี๋ยวเป็นลูกมียาไม่เลยว่ามียาเอาหน้าลงตัวนี้จ้าจีน่าพยายามวิเชียร์วิเชียร์ว่ามียาสอนนี่เลยจ้าแต่มาดามานาวิหัวระดับมาฮอดะอิดะพันนาจะเป็นสาวนั่นเนี่ยว่าวันนี้เราบิชาวิมันนี่จ้าเนี่ย จะเป็นสาวนั่นเนี่ยว่าเวลาพิชาวิเนจ่าเมื่อสอยน่ะบาปพิกงมาเลยมายุระนิสันนิสันดีดองกาตลบพิกงเลยไหม
อาเมสาเพียงปีเดอุบมากองไล่ถาบยาเตยอเตยอภิชาณีเยบาเนดูเลดาวกะราเนดูเลอารมณ์เปาะดาวเนลีอมีรีรีทองปิรกะราอมีมาอกั่วกะรีรีดองปอเนเดมอล่ะพัจเจพะละอุสาดาบาวะอมีทองเยเล ดังงาหล่าเรซอบิดอหล่าปะบ่ลูกกะดาหมอล่ะฮะงาตอเรงาตัดเดงาตี้เดงานั้นเลยเดงาอกองซงเมงาอหล่าซงเมลูกชวนนี่เดปกโกหาบาเนตดูเดดองกะดาเนตดูงาตาเลมั่นเดงาตาเลตัดเดงาตาเลตี้เดงาเปาะดาอำมั่นเมเอริโลลุ่ละเดลูกะบาเนตดูเดดองกะ ชีอาจีเนาะดองกะอมีไถ่ท่องท่าတော့อมีเลดิบาลีดิหละดิเลหมอล่ะอมีท่องกะเดดองโหนอกกะตั้วไม่จีเนนอกกะจีบาอีปอเดอะไรอีปอเดดองกะมะกะจะเนยัสสะเปียกระตังกิเวเนกอลีเวดิดองกะกะไล่จะ တပက်ကဘာမျိုးလဲအနူတဲ့တပက်ကဘာတယ်လဲတရိษံဒေါင်ကကလိုက်ကြတာနောက်ကဥစ္စာကြီးတွေပေါ်ကုန်တယ်မို့လားအေးမယူရာနေဆန်းနေဆန်းတရားဓာတ်တွေအိသဖန္နနာဂျိုးပင်ဆောင်နဲ့ဝဲဝံလောအပြန်လာဆဲပြီးတော့ဒေါင်ကသလိုမကကြနဲ့သံမောဓမာနာတရားနဲ့တရားဝမ်းမြဝမ်းသာအပြစ်ကိုမရှာဘဲနဲ့ကျူးကျူးရှာပြီးတော့နေကြကုန်လားလို့ ဘဂဝါဘုန်းတော်ချုပ်ပတ်တဲ့ခင်ဘုရားရှင်ကိုရောင်မြတ်သည်အဝါဆိုင်ကရုဏာရှိသမေတ္တာအဖြင့်အမိန်ကြတော့မူလိုက်ပါပေသတည်းအလင်းရောင်ကြီးမြစ်တပြင်လုံးကိုလွတ်ပေးလိုက်ဇတ်တော်၅ခုပြီးသွားပြီဆိုကြစို့မြဲတပြင်လုံးအလင်းရောင်ကြီးလွတ်လဲပေးလိုက်ရ ဘယ်နဲ့ဒီပဲပြိဿရင်ဆဲသံနေပါပြည့်လေရက်သွားဆဲနေကြတာဟာဒေါင်ကနေတာပဲမဟုတ်လားမင်းတို့အမျိုးကအနူမျိုးမင်းတို့အမျိုးကသရိစ္ဆာမျိုးဟာတို့အမျိုးပဲမြတ်တယ်တတ်တယ်လုံနေတာကဒေါင်နေအမီးထောင်ကရှေ့ကြည့်တော့လှတာပေါ့ဗျာ နောက်ကြည့်တော့ဘာကြီးပေါ်တယ်မௌဒာကြီးသွားပေါ်တယ်အဲ့ဒါကြောင့်ဒေါင်ခမကန်းကြနဲ့ဟေးလို့ပြောလိုက်တော့မြေကန်းနာမှာပရိသတ်ကြီးငင်းချမ်းကြီးရသွားတယ်ညီညွရေလည်းရသွားတယ်သုသူခံဝတ္တစီဝါမဝေရီနေသူဟာဝေရီနောဝေရီနေသူမတုတ်သေးသူဝိဟရာမအဝေရီနော ညာတရားဆွေတော်ရှင်သောမြို့တော်ပေါင်းတို့ဝေရီနေသူမနှုတ်သေးသူယံလုံးနေတဲ့လူတို့ရဲ့အလယ်မှာမယံငါရတဲ့တွေသည်အဝေရီနောယံတုံ့ပြန်ခြင်းမပြုကြမှာသုတ္တခါလွန်အလွန်ချမ်းချမ်းသာသာဝိဟရမနေကြရမယ် ဒါသမတောကြတုံမေသိနုတ္တရေသည်ဝေရီနေသူယံပြုနေကြတဲ့ဂျောပင်ဆောင်နဲ့ဝဲဝဲလို့ယံလုံနေတဲ့ဒီကဘာမှာအဝေရီနောပင်သူကိုမယံတုံပြန်ခြင်းမပြုကြဘဲနဲ့သုတ္တခံအလောအလောချမ်းချမ်းသာသာဝိဟရထနေလိုက်ကြကုန်လို့ဘဂဝါဘုန်းတော်ချောင်းဆောင်တော်ကောင်းနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောင်မြတ်သည် အဝါစံကရုဏာရှိသမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါပေသတည်းသမေဂိမေဝသိခိတဗုဒ္ဓိဟိတံပတ္တံတိတံသမေဂိရတောဓမ္မတောယောဂေခေမာနတံတတိ ညာတယောစေရရှိသောမြို့တော်ပေါင်းတို့သမေဂိမေဝ သမဂိဆိုတဲ့ညီညွတ်တဲ့အကျင့်ကိုသာလင်သိခေတံချင့်ကြကုန်သောဣဒ္ဓရိသမဂိအကျင့်ကိုချင်းသုံးခြင်းကိုဗုဒ္ဓနာခင်ကသဲ့ပြွ့နေမှုတဲ့ဘုရားဆူဆူတော်ကဝဏိတံကရုဏာရှိချွေချီးမွမ်းတော်မူတယ်။
ตะเมกิระโดธรรมทอตะเมกิจินะยัตติနိုင်တဲ့ပုဂ္ဂိုလ်မှာမြတ်ဟာယောဂေခေမနာတံတတိဘဝជីវ၏ဒုတ္တေယိမှာဘယ်တော့မှဆုံးရှုံးပြပြခြင်းမရှိဘူးရဲ့လို့အဝါစံကရုဏာရှိရှုခေါ်ကြတော့မူခဲ့ပါပေသတည်း ဘုန်းကြီးတို့တစ္ဆပဲပြောနေတယ်တဏှာကြီးပြစ်သွားတယ်တကယ်တော့ဇာငါးခုခေါ်တယ်ပြီးတော့အတ္တဒါနသုတ္တံခေါ်တယ်အဲ့ဒီမှာဆစ်ပြေငိမ့်နဲ့ညီညွတ်ရေးကောင်းစွာရပြီးတော့နှစ်ဖက်စစ်တာလက်နဲ့ဒီအကုန်လုံးမြစ်ထဲမျောလိုက်ကြဆယ်ကြီးလည်းဖောက်လိုက်ပြီးဆိုတော့ရေတွေကစီးနေပြီမို့လားအဲဆယ်ကိုဖောက်လိုက်မှရေစီးတာနော် လည်းနေကုံမြောပြီးတော့တစ်ဖက်စစ်တာက750,900မြတ်စွာဘုရားထံမှာယဟန်ပြုကြတယ်လို့နော်ရောဏီမြစ်ကမြေကိုမန္တမချင်းချင်းဖြစ်တဲ့စစ်ပွဲမှာမြတ်စွာဘုရားဟောတဲ့ညီညွတ်ရေးတဲ့ငြိမ်းချမ်းရေးတရားဤမှာပြပါဤတရားနာကြကြရတဲ့သူတော်ကောင်းများချင်းချင်း ကျင်းနတ်ဆရာရွေးချယ်၍ရှာဝမ်းမြောက်စွာနေနေကြပါသည်ငါသာလင်အလှဆုံးလို့မိမိအကမိမိရဲ့ဘဝကိုအကောင်းဆုံးပြောနေတဲ့ပုဂ္ဂိုလ်ကဗာနဲ့တူလေဒေါင္ကရာနဲ့တူတယ်နောက်ကြရင်ဝါကြီးပေါ်လာလိမ့်မယ်အဲဒါကြောင့်ဒေါင္ကမကကြနဲ့လို့မြတ်စွာဘုရားရဲ့ဗန္ဒနာစအထုပ္ပတ်နဲ့ဒီမှာဤကုန်ချုပ်ပါပြီ ကိုင်အာလောမြဝေပြီးတော့ခန္ဓာပြည့်စုံကြရအောင်ဒီမှာရေးလာပြီးရေးကြည့်တယ်ဆောဣဒံမေပௌညံဘောဓိညာနတ္တဘောဓိညာနတ္တပိစယံပိစယံဘောဓုရှေမယဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာ ဓမ္မသဝနာဓမ္မဒေသနာဤကောင်းမှုသည်ဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှုကုသိုလ်ဖို့ကို30တပုတ်ကျင်းလီကုန်သောနတ်လူပြမ ตัตตวะอปองโตอาตัตตวะอปองโตอัญญยมะอัญญยมะวิงฆะภาคังอิวิงฆะภาคังอิตถโตมยาสวาตถโตมยาสวาตัตตวะโตติวิงฆะภาคังอิอีกังมุโกอีกังมุโกชาติจายะอัญญายะวันตาจะติ ဆရာတော်ရှင်သူမြတ်ဖေဟာလူတွေကလူမာတော်တို့ချင်းမြောက်တော်အပြင်ဓာတ်ပုံရခွင့်ပူဇော်ခွင့်ပေးပေါ်မူပါရှင်ဖေဟာညီမတို့အားလုံးထားလိုက်ခမုန်းနာဝိုင်းလိုက်သူတော်ကောင်းပေါင်းတို့ခင်ဗျာခိတ္တခဏလေးလမ်းကြောင်းလေးရှင်းတာပြီပါပြီးလို့ရှင်ဆရာတော်ဖေဟာကားပေါ်သို့ပြန်လဲကြွမှာဖြစ်ပါတယ်ဆရာတော်ဖေဟာကားထွက်ပြီးမှသာမိမိတို့လူရောက်ပြန်ရောက်ဖို့မေတ္တာခံပါတယ်ခင်ဗျာ